တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေအားလုံးပါဝင်တဲ့နိုင်ငံရေးတွဲဆုံဆွေးနွေးပွဲတစ်ခုကိုဒီနေ့မကုန်ခင်ပြုလုပ်နိုင်ဖို့ကြိုးပမ်းနေတယ်လို့အပြည့်ရဲ့အဖွဲ့တွေရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကပြောပါတယ်။နိုင်ငံရေးတွဲဆုံဆွေးနွေးပွဲကိုအပြည့်ရဲ့အဖွဲ့တွေတာမကပဲအပြည့်မရက်ထားတဲ့အဖွဲ့တွေအားလုံးပါဝင်နိုင်တဲ့အခင်းကျင်းတစ်ခုဖြစ်အောင်ကြိုးပမ်းလှုပ်ဆောင်သွားမယ်လို့ PPSD ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကျော်ညွန့်ကပြောပါတယ်။ဒီတိုင်းလည်းနဲ့ကန်ပေါ်စီဒီဂျာမာဘိုလီ NC 2DPC NC 2DPC အာဒီ NC TK တူကလူမျိုးအတူတကွာပူပေါင်းနေနိုင်ရှိအစီဝေးထိုင်နိုင်တဲ့အခင်းချင်းလည်းမလုံနိုင်တာကြာပြီဆိုတော့ဒီ CBS ကငါကတော့ဒီ2020မှာကောက်ကြည့်ဖြစ်ပေါ်လေအဲဒီလူမျိုးတိုင်းနာလည်းနဲ့ကန်ပေါ်စီများအားလုံးပေါင်းနေနာတခုလုံးဘူးသူကတော့အဲ့လိုမျိုးသဘောထားရှိတယ်။ဒါ CBS ကနေပြီးတော့သဘောထားရှိတယ်ဆိုတဲ့တုတ်ပေါ်ပြောခြင်းနဲ့တခုပဲရှိပါသေးတယ်။အသေးစိတ်အစီအစဉ်တွေပါကြတော့လည်းဒါဒီကျက်ပြန့်ပြန့်ဒါညဉ့်နိုင်ရှိနေဖို့လည်းလိုအပ်နေဖြစ်ပါတယ်။သူပန်းဆောင်ရွက်နေတဲ့အဆင့်မှာပဲရှိသေးတယ်လို့ပြောရပါတယ်ခင်ဗျာ။အိုတိုင်းနာခေါင်းဆောင်တဦးဖြစ်တဲ့ဘုံမူကြီးခွန်အုပ်ကာကလည်းဒီတွေ့ဆုံပွဲနဲ့ပတ်သက်ပြီးအခုလိုပြောပါတယ်ကျွန်တော်တို့ပတ်မှတ်တာတော့ဒီနှစ်အတွင်းမှာခေါ်ဖို့အခုကျွန်တော်တို့အလုံးကြီးနိုင်နေတာဒီပါဝင်ပြောင်းမဲ့မြောက်ပိုင်းအဖွဲ့တွေတောင်ပိုင်းအဖွဲ့တွေအလယ်အဖွဲ့တွေပေါ့အလယ်ပိုင်းအဖွဲ့တွေအဲ့ဒါတွေအလုံးကြီးနိုင်နေတော့အလုံးပတ်ဆုံပြင်ဆင်ပြီးရင်တော့ကျွန်တော်လုပ်မှာပါအခုကညှိနှိုင်းနေတဲ့အဆင့်ပဲရှိသေးတာကြောင့်ဆွေးနွေးပွဲပြုလုပ်မဲ့နေ့ရက်အချိန်နဲ့ဆွေးနွေးမဲ့အကြောင်းအရာတွေကိုတက်ဆိုင်ရာလက်နက်ကင်အဖွဲ့အစည်းတွေနဲ့ဆွေးနွေးညှိနှိုင်းပြီးမှပဲသတ်မှတ်တော့မှာဖြစ်တယ်လို့ဗိုလ်မှူးကြီးစောကျော်ညွန့်ကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ငြိမ်းချမ်းရေးအတွက်နိုင်ငံရေးတွဲဆုံဆွေးနွေးမှုတွေမှာရပ်တန့်သွားသလိုတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေအကြမ်းမှာလည်းအမြင်မတူမှုတွေကြောင့်တွဲဆုံဆွေးနွေးမှုတွေရပ်တန့်နေခဲ့ပါတယ်။ဒီလိုရပ်တန့်နေခဲ့တဲ့နိုင်ငံရေးတွဲဆုံဆွေးနွေးမှုတွေကိုပြန်လည်စတင်နိုင်ဖို့အတွက် NC အပြည့်ရဲ့အဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေအားလုံးပါဝင်တဲ့နိုင်ငံရေးတွဲဆုံဆွေးနွေးပွဲတစ်ခုကိုဒီနေ့မကုန်ခင်လှုပ်ဆောင်နိုင်ဖို့ကြိုးပမ်းလာတာဖြစ်ပါတယ်